မင်္ဂလာပါရှင်ဇန်နဝါရီလ25ရက်ကျသားရေးနေ့ရက်တိမဖွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစားတင်ဆက်ပေးမှာကတော့ရေမင်နိုင်ငံနေရာ၈နေရာကိုဗြိတိန်နဲ့အမေရိကန်ဥဆောင်ပြီးနိုင်ငံပေါင်း24နိုင်ငံပူးပေါင်းတိုက်ခိုက်တဲ့သတင်းဖြစ်ပါတယ်။အမေရိကန်၊ဂျာမနီ၊ဩစတြေးလျအပါအဝင်နိုင်ငံပေါင်း24နိုင်ငံဟာရေမင်နိုင်ငံရှိဟူတီလက်နက်ကိုင်အုပ်စုထိန်းချုပ်ထားတဲ့နေရာပေါင်း၈ခုကိုဇန်နဝါရီ23ရက်ကပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဗြိတိန်ဝန်ကြီးချုပ်ယုံကပူးတဲ့သတင်းထုတ်ပြန်ရမှာပင်လယ်နီဒေသအတွင်းကုန်စည်တင်မောတွေနဲ့နိုင်ငံတကာရေချောင်းလမ်းတွေကိုတိုက်ခိုက်တာတွေနဲ့ပတ်သက်ပြီးဟူတီလက်နက်ကိုင်အုပ်စုကိုလက်တုံပြန်ခဲ့ပါတယ်။အမေရိကန်၊ဗြိတိန်စစ်တပ်တို့နဲ့အတူဩစတြေးလျ၊ဘာရိန်း၊ကနေဒါ၊နယ်သာလန်နဲ့နယူးဇီလန်နိုင်ငံတို့အပါအဝင်နိုင်ငံပေါင်း24နိုင်ငံပူးပေါင်းပါဝင်ခဲ့တယ်လို့ပြောကြားကြောင်းသတင်းများကဖော်ပြထားပါတယ်။ဟူတီလက်နက်ကိုင်အုပ်စုဟာပါလက်စတိုင်းပြည်သူတွေကိုအားပေးထောက်ခံကြောင်းပြသနိုင်မှုပင်လယ်နီဒေသအတွင်းကဖျက်ဆီးနေတဲ့ကုန်စည်တင်မောတွေကိုနိုဝင်ဘာလကလေးကတိုက်ခိုက်နေခဲ့ကြောင်းလည်းသတင်းများကဖော်ပြထားတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့အီရန်စစ်တပ်တွင်ဒရုန်းအသစ်များရှိကြောင်းထုတ်ဖော်ပြထားတဲ့သတင်းဖြစ်ပါတယ်။အီရန်စစ်တပ်ဟာနိုင်ငံတွင်းကဒေသအများအပြားမှာဖျံချဖို့အတွက်ဒရုန်းအသစ်တွေကိုလက်ခံရရှိခဲ့တယ်လို့အီရန်ရုံးမြေသံကြားကဇန်နဝါရီ23ရက်မှာသတင်းထုတ်ပြန်ခဲ့ပါတယ်။အီရန်ကာကွယ်ဝင်ကြီးနဲ့ကာကွယ်ဦးစီးချုပ်တို့ကထုတ်ဖော်ပြောဆိုခြင်းမရှိတဲ့သုလိုင်းရုံးတစ်ခုအတွင်းဒရုန်းတွေကိုစစ်ဆေးနေတဲ့ဗီဒီယိုဖိုင်ကိုပြသခဲ့ပါတယ်။အီရန်ရဲ့ဂျုံအသစ်တွေထဲမှာအမြင့်ပေး4,000-5,000အထိတရောင်းနိုင်တဲ့မောင်းသူမဲ့ဇက်လီရင်တွေပါဝင်တယ်လို့ကြံ့ကျင်သူတွေကပြောပါရယ်အစစ်မြေဂျာဖြတ်ဂျုံလို့လူသိများတဲ့မောင်းသူမဲ့ဇက်လီရင်ဟာပြန်တန်းနေတဲ့အရာဝတ္ထုတွေကိုဂျာဖြတ်ဟန်တာဖို့စီစဉ်ထားတဲ့မြို့ဆက်တဲ့ဂျက်ဂျုံတစ်ခုဖြစ်တယ်လို့လည်းသိရပါရယ်ဂါဇာကမ်းမြောင်မှာအစ္စရေးတိုက်ခတ်မှုအပေါ်ဆန့်ကျင်တဲ့အနေနဲ့အရှိအလဲပိုင်းကအီရန်နဲ့သူ့ရဲ့ပြည်သူ့ဆက်မဟာမိတ်တွေဟာဒေသရင်းကအစ္စရေးနဲ့အမေရိကန်ပြည်မတွေကိုတိုက်ခိုက်နေကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့ထိုင်းနိုင်ငံရဲ့စီးရီးလေးချင်းမှုတွေမှာတံပြန်ဒရုန်းဤပညာပေါင်းဆက်ထည့်သွင်းသွားမယ်ဆိုတဲ့သတင်းဖြစ်ပါတယ်။တံပြန်ဒရုန်းစစ်ဆေးရေးဤပညာနဲ့ကျန်းကျင်မှုသင်တန်းတွေကိုအခုနှစ်ကျင်းပမယ်စီးရီးလေးချင်းမှုအစီအစဉ်တွေမှာပေါင်းဆက်ထည့်သွင်းထားမှာဖြစ်တယ်လို့ဇန်နဝါရီ23ရက်နေ့ကကျင်းပခဲ့တဲ့တော်ဝင်ထိုင်းတပ်မတော်နဲ့တော်ဝင်တိုင်းရေးတပ်ဖွဲ့ရဲ့ပူတွေအစည်းအဝေးတရမှာပြောကြားလိုက်တယ်လို့သိရပါတယ်။ထိုင်းတပ်မတော်အတွက်တံပြန်ဒရုန်းဤပညာနဲ့ထောင်လည်ရေးသတင်းစုစည်းရမှာသင်တန်းတွေကိုထည့်သွင်းပေါင်းစပ်ဖို့အလွန်ရေးကြီးကြောင်းဗိုလ်ချုပ်ကြီးဆောင်းဝစ်ကအဲ့ဒီအစည်းအဝေးမှာပြောတယ်လို့ဆိုကြောင်းသိရပါတယ်ရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့ဘင်္ဂလားဒေ့ရှ်ဒုက္ခသည်တွေနဲ့အင်ရှင်အတိုင်းဝမ်အတွက်ကမ္ဘာဘဏ်ကဒေါ်လာတန်900ထောက်ပံ့မယ်ဆိုတဲ့သတင်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံအရှေ့တောင်ပိုင်းကော့ဘဇာခရိုင်ရှိဒုက္ခသည်တွေနဲ့ဒေသခံအတိုင်းအဝန်အတွက်ကမ္ဘာဘဏ်ကဒေါ်လာတန်900ထောက်ပံ့မယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားဝင်ကြီးဟာဆန်မာမူဖ်ကပြောကြားကြောင်းသိရပါဗျ။ဒေါ်လာ315တန်ကိုဒုက္ခသည်တွေအတွက်ထောက်ပံ့မှာဖြစ်ပြီးဒေါ်လာ385တန်ကိုတော့ကော့ဘဇာခရိုင်ရှိဒေသခံလူမှုအတိုင်းအဝန်အတွက်ချင်းငွေအဖြစ်ထောက်ပံ့မယ်လို့သူကဆိုပါတယ်။ဒါကမျိုးတော့မှာကမ္ဘာဘဏ်ဌာနအကြီးအကဲအဒေါ်လာရေးဆက်နဲ့အစီအွေတရေပြုလုပ်ပြီးနောက်သတင်းစာရှင်းလင်းပွဲတစ်ခုမှာသူကအခုလိုကြေညာခဲ့တာဖြစ်ကြောင့်သတင်းများကဖော်ပြထားပါတယ်ရှင်။